Crush to the max. ကောင်းဆုံးဂျင်ဆင်ပါဝင်တဲ့ Brands ဂျင်းယူအသစ်ကဖိန် free ဖြစ်လို့ကျန်းမာရေးနဲ့ညီညွတ်စေတယ်။တောက်ကြည့်လိုက်ပါ Brands ဂျင်းယူအသစ်။အမှုပညာရှင်တွေအနေနဲ့ပရိသတ်ကိုကောင်းမွန်တဲ့အမှုပညာတွေဖျက်ပြနိုင်ဖို့အတွက်အချင်းယူရာမျိုးတွေရှိတတ်ပါတယ်။တရုတ်ဆောင်ပိုင်နူကတော့သူ့အတွက်လောက်ွက်ရှိတဲ့ဇက်ကောင်မျိုးကိုရွေးချယ်နေတဲ့အတွက်ကြောင့်သူ့ကိုပိတ်ကားပေါ်မှာမမြင်တွေ့ရသေးတာဖြစ်တဲ့အကြောင်းပြောပြခဲ့ပါတယ်။ရှိစက်ပြီးတော့အမှုပညာလှုပ်ရှားမှုတွေဒီထက်ကောင်းမွန်လှုပ်ဆောင်မယ်လို့ပြီးရင်ဒီနေ့ဒီချိန်လေးကျွန်တော်ပိုင်နေကောဆိုရရတည်နေတာချစ်တဲ့သူတွေရှိတယ်မုန်းတဲ့သူတွေကြောက်လည်းအများကြီးပါတယ်ပေါ့နော်အဲ့တော့အများတိုင်းကျွန်တော်အားလုံးလေးစားနေပါတော့အများတိုင်းကြိုးစားနေပါကျွန်တော်လှုပ်ခွင့်ရမယ်ဆိုရဆက်ဆိုရင်တော့ကျွန်တော်အကောင်းဆုံးကြိုးစားပြီးတော့လှုပ်မယ်ဗျဟိုလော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 နဲ့ကျွန်တော်မဝင်ချင်ဘူးဟိုမှအခုလက်ရှိနာမည်ကြီးနေကားတွေမျိုးပေါ့နော်ဒီဒုထဝတိကိုကြော်လော်ရေးလို့ပါလို့မျိုးအဲ့လိုမျိုးကားတွေမျိုးပြင်ကိုစံခီရဲ့ကားတွေမျိုးအဲ့လိုကားမျိုးဆိုင်ကျွန်တော်အရင်သဘောကျတယ်အဲ့လိုမျိုးတွေရိုက်ချင်တယ်အစ်ကတော့အချိန်ကြကြရိုက်ကြဆိုရလဲဟိုကောင်းကောင်းလေးရောက်ဖို့လေအခုရေတွင်တူအခုရေကြီးတောင်းတော့မရောက်ဘူးကျွန်တော်တော့ရေတွင်တူပြီးတော့အနေနဲ့ညရေကြီးမဲ့အချိန်လေကျွန်တော်တို့ကဆောက်ရမှာဟုတ်တယ်အဲ့လိုပေါ့ပိုင်တကွန်ဟာလက်တလုံးမှာကြောညာရီသာရိုက်ကူးနေပြီးသူ့အနေနဲ့သဘင်ရှိထားပြစ်တာနဲ့ပတ်သက်ပြီးတော့လည်းအခုလိုပြောပြခဲ့ပါတယ်ကူတော့မဟုတ်ကျွန်တော်ညက်ဖို့ညက်ဖို့ညက်ဖို့နဲ့အဲ့နာပဲမညက်ဖြစ်တာအခုလဲကြောင်းလာတယ်ကြောင်းလာတော့ပထမစီးလာစီးလိုက်နဲ့လမ်းမပြေကြပါပြေကြတော့တချောင်းလေးပြန်ထည့်တယ်ထည့်တော့ပြန်ကြပြန်ကြစိတ်မရှိလို့ချလိုက်တာတချို့ကတော့ကျွန်တော်စပင်းသူနဲ့ကြိုက်တယ်တချို့ကတော့စပင်းအရှင်နဲ့ဟိုသဘောကျတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကတော့ဘလူးပဲဖြစ်ဖြစ်ဒီအရှိပြီလဲကျွန်တော်ကပြန်သူရမှာပါ